Okay, Minglaba. Okay, Mabo. Now, you don't know anything. You can't be quite like Labo. Okay, Mabo. We need any other. Okay, now, time to be a quip. Time to be a quip. At the map, I'll allow. Okay. The money now, Saline Sangani or Shiva. Okay. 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 ชีอันเนี่ยไอ้ง้าบัญญามณีเนี่ยเนาะดิชูมาเว้ยสอบมีดีอ่ะโอเคเนี่ยง้าบลูမျိုးเนี่ยอยู่นี่เนี่ยเนาะบลูเอกวัตเนี่ยอยู่เนี่ยถ้าชูจ่ออยู่ป่ะโอเคชูจ่ออยู่ชูเนี่ยเนี่ยก็တော့ล่ะอโกยเนี่ยไอ้ป่ะเนาะโอเคป่ะโอเคเราไอ้เนี่ยจะละไล่จี้อ่ะโอเคป่ะโอเคยินเนาะกระปุกนี่มาเฉยท่าละโอเคยินเนาะฉีดจ้ะไปโอเคဟုတ်ဟုတ်ကဲ့ပါကျွန်တော်နာမည်ဆောင်ရနိုင်ပါဒါကတော့ကျွန်တော်တာအကြီးဆုံးပေါ့သူ့နာမည်ကမောင်အင်အားပါဒါကဒုတိယသမီးမီခွန်အားသူကတော့မီဆွမ်းအားပေါ့တတိယကတော့စတုထကတော့အငယ်ဆုံးလေးပေါ့မီညူအားဆိုတာဟိုအပွဲမှာအပြင်သွားနေတော့ဟုတ်ကဲ့ပါဘိုးကတော့တချိန်ကတော့နိုင်ငံလေယူစီကစားသမားပေါ့ဒါနဲ့ကစကိတ်သမားတော့မဟုတ်ဘူးခြားမာရှယ်ကစားသမားပေါ့ဒါပေမဲ့စကိတ်ကဘာကြောင့်စီးပြည့်လဲဆိုတော့ဒီကလေးကတနည်းနဲ့ရှစ်လာမှာဟိုလမ်းလျှောက်မဲ့အချိန်မှာလမ်းမလျှောက်ဘူးလीအဲ့တော့အခုစိတ်ကူးတော့ပေါ်လာကြည့်တာပေါ့နော်စကိတ်လေးနဲ့ဆိုရင်ပေါ့သူလမ်းတွဲလျှောက်လို့ရှိရင်သူသွားနိုင်မယ်ဆိုရဲဟိုအတွေးလေးကိုကတွေးပြီးတော့သူ့အဲ့လိုလက်တွဲလျှောက်လိုက်ရင်လည်းသူကဟိုတပတ်နှစ်ပတ်လောက်လည်းကြာတော့သူ့ကအလိုစီးတက်သွားတာပေါ့အဲ့လိုစီးတက်သွားခြင်းမှာ3နှစ်လောက်ရမှာတော်တော်ကျော်ရင်စီးတက်သွားတယ်ဒါပေမဲ့ကိုကတော့အကိုကိုတန်းမာရှယ်ကစားတော့အကိုသားကိုလည်းအဲ့လိုပဲဖြစ်စီခြင်းတာပေါ့နော်ဒါပေမဲ့ဟိုမိဘကိုဖြစ်ခြင်းတဲ့ဟာကိုပဲလုပ်မယ်ဆိုရင်ကလေးကတိုးတက်ခြင်းမှာတိုးတက်မှာလေသူဖြစ်ခြင်းတာကိုလည်းကိုကသူ့စဉ်းစားပေးရမှာအဲ့အတွက်ဘာဖြစ်သွားလဲဆိုတော့ तू ကစကိတ်စီးရရန် crazy ဖြစ်တယ်ဒါနဲ့အကိုဒီတန်းကြီးမှာတင်ပေးလို့ရှိရင် तू က light လုံးတယ် light လုံးနိုင်တယ်အဲ့တော့အကိုကဘာပဲဖြစ်ဖြစ်သူ့ကိုဦးစားပေးရတာပေါ့ဦးစားပေးရင်လည်း तू အဲ့လိုမျိုးဦးစားပေးရင်လည်းတငယ်ချင်းတွေကလှဲတဲ့အောင်သွားစီးပါလားပါ냐ဆိုတော့အဲ့ तू 9နှစ်သားရွယ်လောက်မှာအကိုသွားပြီးတော့သွားစီးရင်လည်းမန္တလေးစကိတ်စီးအသင်းဥက္ကဋ္ဌအဲကိုလီလက်နဲ့တွေ့ပြီးတော့ကိုလီလက်ကတေချာလေး तू ဟို train ပေးပြီးတော့သဘောကျပြီးတော့ तू မြေတော့ဖျောက်ပေးလိုက်တာပေါ့အဓိကတော့အကိုကတော့သူ့ရဲ့လက်ဦးဆရာဖြစ်ပြီးမဲ့သူ့ကိုတကယ်တမ်းမြေတော်ဖျောက်ပေးတာတော့ဟိုကိုလင်လက်ပေါ့နော်မြန်မာနိုင်ငံစကေစီးအသင်းဥက္ကဋ္ဌကိုလင်လက်သူဆိုလို့ရှင်ဘာဖြစ်တာလူငယ်တွေကိုသူကပြုစုပြူထောင်တဲ့အတွက်အကိုနဲ့သူနေအောင်ငွေညဖြစ်သွားပြီးတော့သူကစကေစီးဖြစ်သွားတာပေါ့ဟုတ်ကဲ့ပါအဲ့တော့မိမိလေးရောအဲမိမိလေးကတော့သူကတော့သူ့ကိုတော့မိန်းကလေးဆိုတော့ကိုလည်းဟိုမထင်ဘူးလေအဲ့တော့စကိတ်လောကမှာလည်းမိန်းကလေးစီးရပါ냐အကိုတွေ့ဘူးလေတွေ့ဘူးပြီးတော့ဒီမို Facebook တွေပါလေအခုအဲ့တော့မသုံးနိုင်သေးဘူးလေဖုန်းတွေမှာဝယ်မသုံးနိုင်သေးတဲ့ခါကျတော့အဲ့အမြင်မသိတာပေါ့နော်အမြင်မသိတဲ့ခါကျတော့ဟိုမင်းကလေးစကိတ်စီးရတယ်မစီးရဘူးဆိုတော့အကောမသိဘူးပေါ့နော်ဒါပေမဲ့ तू ပြန်လာလို့ရှိရင်သားမနဲ့ရောက်ပြန်လာလို့ရှိရင်စကိတ်လေး तू ကသူ့နေရာပြရနာထိုင်သူ UC ရယ်အပြင်မှာစီးရအောင်အိမ်ထဲမှာပဲအဲ့လိုပဲစီးနေ तू ကစီးတက်သွားတာအဲ့တနေ့ကျတော့ तू ပါကြီးရဲ့သမီးစကိတ်စီးတက်တယ် तू စီးပြန်တယ် तू စီးရဟုတ်တော့အဲ့ဒါ तू တင်ပေးလိုက်တာပေါ့နော်တင်ပေးနေအဲ့ကွင်းကိုရောက်တဲ့အချိန်မှာမင်းကလေးတွေတယ်ဟိုတချို့မင်းကလေးစကိတ်စီးနေတွေ့တာပေါ့နော်ဒါနဲ့ပြိုင်ပွဲမှာတော့ဒါသူသူအငယ်ဆုံးသူစပြီးပြိုင်ရဲ့အချိန်မှာသူပထမရခဲ့တာအဲ့ရနေတောက်လျှောက်ပေါ့ဟိုနေမော2018 19 20မှာတောက်လျှောက်သူကမြန်မာနိုင်ငံတနင်္ဂနွေကစကိတ်ချန်ပီယံဖြစ်ခဲ့တာပေါ့နော်သူအဲ့လိုမျိုးအဲ့လောက်သူစီးပြစ်သွားစီးပြစ်နေသူ့ကိုမြေတော်မြောက်ပေးတာနောက်ပိုင်းကျတော့ဒီဒါနဲ့သူကစီးရအင်လိုင်းစီးရပုတ်စကိတ်စီးရမဟုတ်ဘူးဒါနဲ့ဖိလစ်ပိုင်စီးကိန်းပြိုင်ပွဲမှာပုတ်ပဲပါတာလေအဲ့တော့မြန်မာနိုင်ငံစကိတ်စီးအသင်းဥက္ကဋ္ဌကနေပြီးတော့သူ့စီးကိန်းအတွက်ရွေးချယ်လိုက်ပြီပေါ့နော်အဲဘုံထုတ်ပြီးရခဲ့ကြတော့အခုလည်းမနေတာတော့ဘူးပေါ့နော်ဟိုနိုင်ငံလေရေးစင်ကစားသမားတွေတော်တော်များများတော့ဘာဖြစ်အားကစားနဲ့နှီးဆက်တဲ့ခါကျတော့ဘလို့တင်ပေးရမယ်ဆိုရဲဟာကိုကိုမတက်ပြီမဲ့ဘလို့တင်ပေးရမယ်ဆိုအိုင်ဒီယာကိုလို့မှရှိရဲအဲ့ခါကျတော့ဒီသားလေးပဲအားကိုးရတာပေါ့သားလေးကပုတ်စီးတတ်တယ်ဟုတ်ဆိုတော့တခြားနှီးပြတွေလည်းရှိရဲမြန်မာမှာစီးတဲ့ကျွမ်းကျင်လည်းရှိရဲသူတို့ရှိလဲအခုမသွားနိုင်ဘူးမသွားနိုင်ဘူးဆိုတာလေဟိုသွားရလိုက်အဆင်မပြေဘူးလေကိုယ်ကချိုးတဲ့ခါကျတော့ဟိုဘတ်စကားနဲ့သွားတာပဲအချိန်မပြေဘူးသူတို့ကလာတဲ့အချိန်ကအချိန်မပြေနိုင်တဲ့ခါကျတော့ကိုယ်မှန်ကိုပဲသွားပြီးနောက်ဆုံးတော့မဖြစ်ဘူးဆိုရင်သူ့သားလေးနဲ့ပဲတွဲကျင်နေတယ်သူကတော်တော်လေးအဆင်ပြေသွားတာအဲ့အချိန်မှာပဲဒီတရုတ်နိုင်ငံမှာဟိုဖိတ်ခေါ်ကျင်းပတဲ့တင်တန်းလေးတစ်ခုသူတက်လိုက်ရတာပေါ့နော်အဲ့ဒီမှာတက်လိုက်ရတဲ့အကျိုးကျေးဇူးတွေကနည်းနည်းလေးနည်းဖြစ်သွားတာပေါ့ဒါလည်းဟိုဒီစကိတ်စီးတဲ့ဥက္ကဋ္ဌကိုလင်လိုက်ရဲ့အိုင်ဒီယာလေးပေါ့သူ့အိုင်ဒီယာကောင်းပါလေ
ตัวบลูบลูยุ้ยเฉยได้แล้วเนาะบลูสุดลายบลูเส้นปีเมย์สุดแล้วตัวยุ้ยเฉยได้เลยแล้วก็ตัวยุ้ยเฉยได้ก็ตัวยุ้ยเฉยได้แม่นว่าแล้วเนาะไอ้ตัวตัวซีปิดตัวแล้วเนาะโอเคแล้วดันตัวดีกัสตาเนี่ยตัวนี้เอาก็เนาะลงอ่ะสกรีนเนี่ยปะแต่งตัวจ๋าတော့ตัวก็ทูจ๋าล่ะบ่เนาะตัวอ่ะตัวอ่ะตะหนิเนี่ยชินละมาซี้อ่ะตัวจ๋าตะหนิเนี่ย6ละมาซี้อ่ะตัวจ๋าတော့บ่รู้แล้วตัวอ่ะตัวตัตติတော့เนเน่ชี้อ่ะตัวตุ๊ดเนี่ยปูตัตติชี้อ่ะบูปยานี่มาตีนกูเหล้งๆเนี่ยตัวอสินดีว่าล่ะปีว่าได้ครั้งจ๋าอกูชิ้นด้วยเนาะกว่าโหกูว่าแล้วโหสเก็ตดิวนไม่ไปไหนโหถ้าโหอกูอ่ะอกูอิญเนี่ยสกาบาเพราะว่าดีสเก็ตดิอารมณ์มาอกูตรุหมองตะมาดิอกูเตียนแม้ဝယ်ไปปุ๊ดิကျန်တဲ့ဟာကကိုလင်းနဲ့ထောက်ပံ့တယ်နောက်တစ်ခါတခြားဟိုနီးနေပေါ့ထောက်ပံ့တယ်အဲ့လိုမျိုးစေတနာရှင်ထောက်ပံ့တယ်အဲ့လိုလေးနေပဲဟိုကျွန်တော်သူတို့တင်ပြတာပါအဲ့မှာ तू ကလည်းအဲ့စကိတ်လိုက်စီးတဲ့အခါကျတော့ तू ကတော့ तू ကြတော့ပို့ပြီးတော့ဟိုနီးဖြစ်သွားတာပါဒါတော့အကူရောအမအောင်ဖြီးပါပြီအကူရောအမကိုကကျွမ်းကျင်နေတဲ့အခါကျတော့သူ့အတွက်ကပူစရာမလိုတော့ဘူးသူတို့ကဟိုနီးပြလုံနိုင်တဲ့အဆင့်တော့မှသူတို့ရနေပြီတင်တတ်တယ် तू တင်တတ်တယ်အဲ့လိုမျိုးကြီးဘလူးစကိတ်ကိုဘလူးတွဲတင်ရမယ်ဆိုတော့ तू ကနားလည်နေပြီအဲ့လိုမျိုးကြီးပေါ့ဒါလေးတွေကတော့စာတော့ဟိုအပြင်မှာချိန်ထားပါတော့ပြင်မှာချိန်ရတာဒီရောက်ကွက်မှာရှိရဲ့ခလေးတွေကသူတို့ပုံလေးတွေကိုမြင်လို့ရှိရင်ဟိုဘယ်လိုခေါ်မလဲဒါကောင်းတဲ့အကျင့်စရာလေးတွေကိုသူတို့လိုက်ပြီးတော့လုံနိုင်အောင်ပါတော့ဘာတော့ဒီလိုအဲ့လိုခလေးတွေကသူတို့လိုစူးစမ်းစီရင်စိတ်လေးတွေပေါ်ဒါမှလည်းနိုင်ငံအတွက်တကယ်ဟိုလိုအပ်တဲ့အားကစားသမားတွေပေါ်ထွန်းလာမှာလေသူကလူတရာမှာအယောက်20လောက်ကအားကစားကွင်းတွေကိုမရောက်တော့ဘူးကိုလိုခေတ္တကလည်းမဟုတ်တော့ဘူးဒါလူတရာမှာအယောက်20လောက်အားကစားကွင်းကိုမရောက်တော့တဲ့ခါကျတော့ဒီလိုပဲသူသူတို့လေးတွေကိုရှေ့ဆောင်လမ်းပြကျယ်လေးတွေအဖြစ်နဲ့ပဲမွေးထုတ်ပေးပြီးတော့ဟိုရှိသမျှဒီလူသူတို့လူငယ်လေးတွေလမ်းအမှန်ပေါ်ရောက်လာပြီးတော့နိုင်ငံချစ်တဲ့စိတ်အားကစားကိုမြတ်နိုးတဲ့စိတ်လေးဖြစ်စေချင်လို့အကူလုပ်ခဲ့တာပါဟုတ်ကဲ့ဒါအကူကလည်းအားကစားသမားတယောက်ကိုကျွန်တော်သိရတယ်ပေါ့နော်ဟုတ်ကဲ့ပါအကူကနိုင်ငံလေးရေးတင်တယောက်ပါဟုတ်ကဲ့အဲ့တော့နိုင်ငံလေးရေးတင်တယောက်ဟိုမဖြစ်ခင်ကတည်းကအခုလိုကြည့်ကြမှလေးရလားဖြစ်ပြီးတော့မှကြည့်ကြအောင်ရောက်လာတာဘယ်လိုမျိုးအခြေအနေဖြစ်သွားခဲ့လဲအကူနိုင်ငံလေးရေးတင်ဖြစ်ပြီးတော့ဒီအားကစားလောကနေပြီးတော့အကူပျောက်သွားတာပေါ့နော်ကြောက်သွားပြီးတော့မှအကူဟိုဒီဘက်ကိုရောက်လာတာပေါ့နော်ဟိုဒါဒီနေ့ဒီကျူးကျော်ရောက်လဲဆိုတာလေအကူနိုင်ငံလေးစင်ဟိုဖြစ်ပြီးမှပေါ့နော်ဖြစ်ပြီးမှနိုင်ငံလေးစင်ဖြစ်ပြီးရဲ့အချိန်နောက်ပိုင်းကျတော့အကူပေါ့ကိုလိုကိုနာလိုပေါ့ဟိုအားသားသမားတွေတော်တော်များများပန်ပိုးမှုအားနေတယ်လေအပန်ပိုးမှုအားနေတဲ့ခါကျတော့အကူတို့တွေကအဲ့လိုမျိုးပေါ့နောက်ဆုံးတော့ကိုရဲ့စားဝတ်နေရေးဖြည့်ရှင်းစားဝတ်နေရေးကိုဖြည့်ရှင်းမှုနေထိုင်ရေးကိုဖြည့်ရှင်းမှုအတွက်ပဲရုန်းကန်ရင်းတွေပဲဒီလိုနေရာမျိုးရောက်လာတာဒါကတော့သူစကိတ်လောကတွေကိုစရောက်ပြီးအသက်9နှစ်မှာသူဒီမိုဆေးရှင်းပြတာပေါ့နော်ဟုတ်ကဲ့ဒါဘယ်နေရာမှာလဲပြလူတော်တော်လေးရှိပြီနော်ဒါဟိုစမ်းကျောင်းမှာမြို့ထဲမှာပဲစမ်းကျောင်းမှာပေါ့အဲ့တော့မြန်မာပြည်မှာစကိတ်အဖွဲ့ချုပ်ဆိုတာမရှိသေးဘူးလေစကိတ်စီးအသင်းလေးပဲရှိတယ်ဝါသနာရှင်တွေကနေပြီးတော့ဟိုနေပြီးအဲ့စကိတ်စီးအသင်းလေးမှာပဲသူတို့ဖွဲ့ထားပြီးတော့ဥက္ကရာဟိုနေကိုလင်လက်ကနေပြီးတော့ဒါဥဆောင်ပြီးတော့လူငယ်လေးတွေဟိုနေဖြစ်နေမှာဒါမြန်မာနိုင်ငံရဲ့သူကအငယ်ဆုံးစပြီးတော့သူကဟိုမြန်မာနိုင်ငံရဲ့ဟိုစကိတ်လောကတွေကိုစဝင်လာတာပေါ့နော်တားငယ်တို့သူ့ရဲ့နောက်ပိုင်းမှာအခုမျိုးသက်တဲ့အငယ်လေးတွေရလာပြီအခုနောက်ပိုင်းအငယ်လေးတွေကတအားကိုထူးချွန်လာပြီဒါကသူ့ရဲ့ဒီမိုဆေးရှင်းပြတာပေါ့နော်ဒါတော့ဒီရက်ွက်တွေကကလေးတွေအဲသူ့လူမျိုးစိတ်ဝင်စားအောင်ဆိုပြီးသူကဆိုင်ကယ်တွေကိုခုံပြတာဟုတ်ကဲ့ဒါဆိုင်ကယ်တွေခုံပြတာ3စီးနော်ဟုတ်ကဲ့ဆိုင်ကယ်3စီးခုံတာစကိတ်ကတော့ဟိုးရုံနေရပေါ်တာပေါ့နော်ဒါမြန်မာပြည်မှာနောက်မှပေါ်ရခါကျသူ့အသိအလေးမထားဘူးပေါ့နော်အဲအဲ့မှာစီးရဲ့သူတွေတော်တော်များများကလည်းအားကစားသမားတယောက်ရဲ့ပုံစံမျိုးမစီးရများလားစကိတ်သမားအခုတော်တော်များများတွေ့ရအားသာသမားပုံစံမပေါ့ဘူးအားကစားသမားပုံစံပေါ့ပေါ့ပါသူတို့ဆိုရင်စကိတ်စီးအားသာသမားပဲဖြစ်ရမှာအဲ့လိုမျိုးတချို့ဆိုရင်ဒါစကိတ်စီးရတချို့တို့စကိတ်သမားစကိတ်သမားတယောက်ကိုလမ်းသေးရလို့ထင်ရတယ်ဂျစ်ပီရောနော်အဲ့လိုမျိုးဂျစ်ပီလေးလမ်းသေးရလေးလမ်းပေါ်မှာပဲဟိုစကိတ်စီးနေလူကထင်နေရတယ်ဒါပေမဲ့သူတို့ဘာလို့လမ်းပေါ်မှာစကိတ်စီးနေရတယ်ဆိုတာကိုလူကြီးကမသိဘူးလူကြီးတော်တော်များများမသိဘူးသူတို့လမ်းပေါ်မှာစီးရတဲ့အကြောင်းကကွင်းမရှိလို့ပဲအဓိကအဲ့ဒါပဲကွင်းမရှိလို့လမ်းမှာစီးရတာဒါပေမဲ့အကိုတို့ကြတော့ဘာလဲဆိုတော့အဲ့ဒီအချိန်မှာပဲဒီမြန်မာနိုင်ငံစကိတ်စီးအသင်းဥက္ကဋ္ဌဦးလင်လက်ကနေပြီးတော့မှကိုလင်လက်ကနေပြီးတော့မှဒီစကိတ်ဒီလှဲတန်းတရားအောင်မှာဒါဟိုစကိတ်နည်းနည်းပစ္စည်းလေးတွေထားပေးနေစကိတ်ကွင်းလေးပုံစံဖြစ်သွားတာပေါ့နော်အဲ့လိုစကိတ်ကွင်းလေးပုံစံဖြစ်သွားတဲ့ခါကျမှာအဲ့ကွင်းလေးကိုလာစီးတက်တဲ့အကျင့်လေးတွေမွေးထုတ်ပေးရတယ်မွေးထုတ်ပေးရတယ်အကိုဆိုလို့ရှိရင်သွားလို့ရှိရင်ကွင်းကိုရောက်တဲ့တန်ရှင်းလောက်တာအခုလိုင်းသားမှာရှိတဲ့ကလေးချွတ်တဲ့ကလေးလိုင်းအဲ့ဒီလှဲလမ်းကိုသွားရင်တန်ရှင်းလို့ရမယ်ကိုကစားတဲ့ကွင်းကတန်အများနဲ့တန်ပြန်နေရမယ်ဒါမှဒီကွင်းတို့လာကျင်ရမှာလေအဲ့တော့လမ်းပေါ်မှာရှိနေတဲ့စကိတ်သမားတွေကကွင်းကိုရောက်လာစေချင်တာဒါကွင်းမဟုတ်သေးဘူးကွင်းဖြစ်ဖို့အတွက်ကို
နည်းနည်းလေးအမိုးပုံမှန်တရားအောင်ဆိုတော့အမိုးလေးတွေပဲဖြစ်တယ်မိုးမိုးလည်းလုံမယ်နေလည်းလုံမယ်အဲ့လိုမကစားအဲ့လိုနေရာမိုးလေးစရောက်ရင်းနဲ့သူတို့ရဲ့တကယ်ထူးချွန်ထက်မြက်လာတဲ့ဟာလေးတွေကိုနိုင်ငံတော်ကသိရခါကျရင်သူတို့စကိတ်ကွင်းကြီးစောက်ပေးတာမျိုးကိုညှော်လင့်တာပေါ့နော်အခုချိန်ကြီးတော့မဖြစ်သေးဘူးဒါနဲ့ညှော်လင့်တာစကိတ်ကွင်းကြီးစောက်ပေးစေခြင်းနဲ့ဘာသာဘောလုံးကွင်းတော်ရှိသေးတာပဲတင်းနစ်ကွင်းရှိတယ်ဘောလီဘောကွင်းရှိတယ်တိုက်ကွန်ဒိုတို့ကစားမယ့်နေရာရှိတယ်ဟာဂျူဒိုဟာနောက်ခါလေးတို့အများကြီးပဲဝူရှူသူတို့မှကစားမယ့်အဖွဲ့ချုပ်ကစားမယ့်ဟာတွေရှိတယ်စကိတ်မှာဟိုပြီးခဲ့တဲ့ဟိုစီကိတ်ဘွေးကမှစပြီးတော့ဒါအတိမတ်ပြုလိုက်တာဒါသူတို့မှခုနလိုပေါ့အဖွဲ့ချုပ်ဆိုတဲ့နေရာတည်ကြမရှိသေးဘူးကွင်းမရှိဘူးအဓိကကွင်းမရှိဘူးကွင်းရှိရင်အခုလုံးဝနီးပြားတယောက်နေနဲ့အာမခံရတယ်မြန်မာပြည်ကခလေးအရန်တော်တာစကိတ်စီးတာတကယ်တော်တယ်ဒါမှဟိုတော်တော်ချို့သူနိုင်ငံသားတွေလာပြီးတော့ဟိုဟိုနေမြန်လေးကိုစကိတ်ကွင်းဆိုရင်စင်လိုက်မှဒါနိုင်ငံသားတွေလုတ်ပေးသွားတာပေါ့နော်အဲ့လိုကွင်းလေးတွေမှာအဲ့လိုလမ်းပေးကကမြောက်ခြောက်ကွင်းလေးမှာတော့မှခလေးစီးရရန်တော့တကယ်ကွင်းကြီးနေဆိုရင်အဲ့ခလေးတွေပြန်နေအောင်တော့ပါအခုသားဒီမှမဟုတ်ဘူးသူတို့လူလူငယ်တွေစကိတ်စီးတော်တဲ့လူအများကြီးရှိတယ်အဲ့ဒါဘာလဲဆိုတော့ခုနလိုပေါ့သူတို့မှလူနေရလမ်းပြကျဲပေါ့နော်သူတို့ရဲ့မီးရင်ရှင်တွေလမ်းပြကျဲတွေလူတယ်အများကြီးလူတယ်မီးရင်ရှင်လမ်းပြကျဲတွေကောင်းမယ်ဆိုရင်စကိတ်အားကစားကနိုင်ငံတကာနဲ့ရေမောင်တန်းနိုင်မှာပါဟုတ်ကဲ့သူက6လောက်ကျိုးပြီးရေလေဟိုအက်ဆီဒင့်ဖြစ်သွားတာလေမတော်ဆဖြစ်သွားခါကျတော့အမှသူ4လောက်နားလိုက်ရတယ်လေနားပြီးတော့သူစကိတ်ဖြီးတာနဲ့အဲ့ဒီမဒီပါဘူးဒီအကြောက်ပတ်ဒီဖြီးတာနဲ့ပဲသူတစ်ခါတည်းပြင်းနေပြိုင်ပွဲမှာသွားပြီးတော့ဟိုသွားပြိုင်တယ်မလို့အဲ့မှာဟိုနေမော်ဟို1 to 5ဝင်လို့ရှိရင်ဒါအိုလံပစ်ချီရွေးမယ်ဆိုရဲအွန်လိုင်းနဲ့ပြသူကနံပါတ်5ရခဲ့လေအဲ့မှာပဲသူဝင်ဖြစ်တော့အိုးနောက်အဲ့အနေပြမနာဒီတရုတ်နိုင်ငံမှာကျင်းပတဲ့ကဘာဟိုမာတော်အိုလံပစ်ပြိုင်ပွဲမှာသူကနံပါတ်10ချိတ်ခဲ့တာပေါ့ဟုတ်ကဲ့ဒီသမီးလေးကတော့ဟို2018မှာသူတို့နှစ်ယောက်လုံးက2018မှာနိုင်ငံလေယူစဉ်ဖြစ်ကြတာနိုင်ငံလေယူစဉ်ဖြစ်တဲ့ချိန်မှာ10နှစ်ပဲရှိသေးတယ်10နှစ်ပဲရှိသေးတယ်အဲ့တော့နိုင်ငံလေယူစဉ်ဖြစ်တဲ့ချိန်မှာ तू ကတော့အဲ့လိုပေါ့ဟိုနေ့ဖြစ်ပြီးတော့ तू တရုတ်နိုင်ငံပထမဆုံး तू ကဖိလစ်ပိုင်စီဂိမ်းတို့ तू ရွေးချယ်လိုက်တာရွေးချယ်ပြီးမှတရုတ်နိုင်ငံမှာဟိုလမ်းကြီးကြားပြတ်ခေါ်လိုက်တဲ့ဟာတင်တန်းလေးကို तू တက်လိုက်ရတဲ့အတွက် तू ကအမှအဆင်ပြေသွားအဲ့အမှလည်း तू ဟိုတင်တန်းမှာလည်းအဆင်10ရခဲ့တယ်အဓိကတော့ဒီကျောင်းပညာရေးမှာအကူတော်တော်များများလိလာတယ်။ပညာတတ်တွေတော်တော်များများဟိုအကူကအနီးကပ်ပေါင်းလိလာတာပေါ့နော်။လူငယ်တွေဆိုရင်လူငယ်ကိုတွေ့လူငယ်လူပေါင်းလိုက်တယ်။လူကြီးဆိုလူကြီးလူပေါင်းအဲ့လိုမျိုးအကူကဟိုဆွဲဆောင်မှုအကူလိုက်ပြီးလေ့ကျင့်လူနည်းဖြစ်တဲ့အချိန်မှာလူငယ်တွေချို့စာတွေတော်တယ်။ဉာဏ်ပညာတွေရမ်းကောင်းတယ်။ဒါပေမဲ့သူတို့လမ်းမားတွေရောက်နေတယ်ကြည့်။ဟိုစာတွေရမ်းတော်ပြီးတော့မုန်းကြီးစီဝါသုံးဆွဲတယ်။ဟုတ်ဆိုကြပါစို့လူပညာတတ်10ယောက်မှရှိလို့ရှိရင်ဟိုတကယ်ပညာတက်ပြီးတော့တကယ်ဟိုလိမ့်လိမ့်မမာနဲ့ဟိုနေ့ဖြစ်တဲ့လူက2ယောက်3ယောက်လောက်ပဲတွေ့ရတယ်။ကျန်တဲ့ဟို6 4 5 6ယောက်လောက်ကတော့ဟိုအဲ့လိုပေါ့နော်ဟိုစိတ်ကိုအလိုလိုက်တယ်ပေါ့။အဲ့ဒါလည်းဘာကြောင့်လဲဆိုတော့အားသားတစ်ခုနဲ့ဆိုင်တို့အကူထင်တာပေါ့နော်။ဘာကြောင့်အကူထင်လဲဆိုတော့အကိုကိုလည်းလက်တွေ့ကြည့်။အကိုကိုတိုင်းမှာအကိုကိုတိုင်းငငယ်လေးကဆက်လိမ့်မတော့ကိုမစားဘူး။အရက်မတော့ဘူး။အဲ့လိုမျိုးပါလား။အဲ့ဘာကြောင့်လဲဆိုတော့ဒါလူငယ်တွေလုံးကိုလုံးတယ်။လုံးကိုလုံးတယ်။ဘာလဲအကိုလည်းတောက်ခဲ့ဘူးတာကိုတကယ်တငယ်ရင်တွင်တောက်ခဲ့ဘူးပဲဒါပေမဲ့အားကားတော့ဆိုးတဲ့ခါကျအဲ့ဒါကိုကြောက်သွားတာမတောက်တော့ဘာဒါငါဒီအားကားငါထူးချွန်နေတာဒါကြီးဖြစ်မှာမဟုတ်ဘူးဆိုတဲ့အတွေးကမထိန်သွားတာပေါ့နော်ဒါအားကားကလူတယောက်ကတိုးတက်မှုကိုထိန်တယ်လို့ကိုကယုံကြည်ထားတာပေါ့နော်အဲ့တော့သူတို့အားကားကိုရုတ်တာပေါ့နော်ဟိုရှင်းပြောတော့ရက်ွက်ထဲမှာဆိုလို့ရှိရင်ရက်ွက်ထဲမှာသူတို့နေမယ်ဆိုရင်ရက်ွက်ထဲမှာဆော့တယ်ဆိုလို့ရှိရင်အချင်းပေါက်မယ်ဖဲချက်ကလေးဆော့မယ်ဖနက်တွေနဲ့ပြစ်မယ်အဲ့လိုမျိုးကစားပေါ့အဲ့ကစားတွေကနိုင်ငံအတွက်လည်းတန်ဖိုးမရှိဘူးအကျိုးမရှိဘူး
သူတို့သူတို့ကလေးတွေရဲ့စိတ်တည်ငါလေးပျော်ရွှင်မှုတော့သူကပြင်းရင်ပြီးွားလိမ့်မယ်ဒါပေမဲ့နိုင်ငံတို့အကျိုးမရှိဘူးအခုအခံယူချက်ကမြန်မာပြည်မှာငါတို့ကမွေးဖွားတဲ့သူမြန်မာနိုင်ငံကိုငါတို့ကတာဝန်ချေရမယ်အဲ့အဲ့ခံယူချက်အခုမှရှိပြီအဲ့ငငယ်တွေကအခုလို့ဖဖေရလဲအဲ့လိုပဲတင်ပြီးွားတာနော်စကားပြောရင်တော့မှာကွာမင်းတန်ဖို့ရှိတဲ့စကားကိုပဲပြောရမယ်အဲ့လိုမူလီပေါ့အဲ့ခါကျတော့အဲ့လူကြီးတွေရဲ့တုံတင်ဆုံးမမှုရှိနော်အခုအပေါင်းသင်းဆန်းအဲ့လိုပေါင်းသင်းဆန်းကကြဘုသူ့တရယူတာပေါ့နော်ယူနေတော်တော်များများမှာအားသာသမားတွေတော်တော်များများတော်တော်များများမှာကဟိုအဲ့လိုမျိုးအလောင်းကစားတို့အတောက်စားတို့အဲ့လိုကင်းတာတွေကများတယ်ဒီအဲ့ကြောင့်အကူကအဲ့လိုလည်းတန်မိုးထားတယ်သူတို့လေးတွေထူးချွန်ဖြစ်စီနေတယ်ပြီးတော့ငငယ်ရွယ်လေးနဲ့သူကအကူကမှစကစားတော့ရိုးရိုးမကစားဘူးတခါလဲရည်မဲရည်ရွယ်ချက်ထားလိုက်တာရည်မှန်းချက်လည်းထားတာသူကငငယ်ငယ်သူတို့နိုင်ငံငါငါတော့ဟိုအသက်20ကျော်မှငါနိုင်ငံလေးတွေဖြစ်ခဲ့ငါသားလေးရငငယ်လေးရနိုင်ငံလေးတွေဖြစ်ရမယ်ဆိုတဲ့ခံယူချက်ကိုထားခဲ့လိုက်တာထားခဲ့တဲ့ခါကျတော့သူတို့တွေကတကယ်လည်းဖြစ်အောင်အကူလုပ်ပေးတာပေါ့နော်လုပ်ပေးတဲ့ခါကျတော့ဟိုခါတဲ့ကိုကကိုကိုထွေညီမောင်းရအောင်မှသူတို့တနာတယ်ဘာလို့လဲဆိုတော့ဟိုအကိုကအဟာရသူတို့မလိုက်နိုင်ဘူးလေအကိုထွေညီအကိုကိုတိုင်းထွေညီမဲကျေလာနေမျိုးစော့ခဲ့ရတာသူတို့အဲ့လိုမျိုးတကယ်နွင်းဖြစ်ခဲ့ခါကျတော့သူတို့အဲ့လိုမျိုးအဟာရမလိုက်နိုင်တဲ့ခါကျတော့သူတို့ခါကျအဲ့တော့ကြံပန်ပြီးတော့အားရှိအောင်စားတာပေါ့ခုနကတော့ဦးမြေပဲလို့ပါဆိုအားရှိပဲဆိုလို့ရှင်ဒါမှအသားတက်ရမယ်အဲ့လိုမျိုးကျမ်းမာကြီးလိုက်လေးလာတာပေါ့နော်အဲ့ထက်မှအတီးရွက်ကလေးဆိုတော့အဲ့လိုမျိုးတက်လက်လက်ဆန်းဆန်းအတီးရွက်လေးတွေကိုဈေးနဲ့တက်တာမယ်ကျွေးနိုင်တယ်အဲ့လိုမျိုးပေါင်ကျွေးရတာပါအဲ့လိုမျိုးလုပ်ပေးတာပေါ့နော်တော်သူဒီလှိုင်သားကနေပြီးတော့မာဒီမြို့တော်ခမ်းမမြို့ရဲရန်ကုန်မြို့ရဲမြို့တော်ခမ်းမဘန်လူရဲပန်းချန်ရှိဘူး55မိနစ်နဲ့စကိတ်နဲ့ပြေးတယ်ဒါသူစတမ်မာကောင်းတယ်ဒါအဲ့လိုပြေးနိုင်ပြီဆိုရင်ဒါသူအဟာရနဲ့သူကစားနှုံးနဲ့မျှတာတယ်ဒါငါကျွေးတာကြမှားဘူးဆိုတာကိုကိုသုံးသက်တာပေါ့နော်အဲ့လိုသုံးသက်တယ်အဲ့လိုပေါ့အဲ့လိုပေါ့သူအစားတော့နော်ဒီကြာတော့ဒီသူတို့ပစ္စည်းတွေဆိုတာလေဖနက်တရံရဲ့တန်ဖိုးအဲ့လိုလိုပစ္စည်းဟုတ်ကဲ့ရတာပြရတာဒီဆိုတော့ဟိုသူတို့ကိုစပွန်နင်းပေးတဲ့နေရာမှာဝေးကြီးကဘယ်လောက်ထိဟိုဖြစ်မလဲပေါ့တော့ဟိုခက်ခဲမှုတွေကိုဘယ်လိုမျိုးဖြေရှင်းလဲခက်ခဲမှုကတော့ဒီလိုပဲပေါ့ဘယ်လိုဖြေရှင်းရလဲဆိုတော့ပတ်စံစူးရတာပေါ့နော်တခြားဟိုလိုမလိုအခုဆိုကြပါဒီနေ့ဈေးဘူးဟို2000နဲ့အခုသုံးမယ်ဆိုရင်အခုဟို500လောက်လျှော့လိုက်တာပေါ့နော်အဲ့လိုတွေစုစုပြီးတော့ตาลีတော့တော့ဖြစ်အောင်လုပ်တယ်သူတယောက်တည်းတော့ဖြစ်အောင်လုပ်တာသူတို့တော့မမျှော်မှန်းသေးဘူးသူတယောက်ပဲဖြစ်အောင်ဒါပေမဲ့ तू ကကံအောင်ကောင်းပါလေသူတော့ကိုစကေးလေးတင်ရမယ်ကိုရင်းလိုက်ရတယ်ခြံထဲကသူ့ထောက်ပံ့တယ်ထောက်ပံ့ဆိုတာအမှန်အဲ့လိုစေတနာရှင်တွေကမြန်မာပြည်မှာတော်တော်များများရှိပါတယ်အဲ့ဒါကလည်းဘာလဲဆိုသူတို့ထူးချွန်တဲ့အပေါ်မှာမူတည်ပြီးတော့သူတို့ထောက်ပံ့တာလေသူတို့ထောက်ပံ့ခြင်းတွေကဟိုရှိရတာပေါ့နော်အဲ့တော့ကိုကဟိုသူ့ဘယ်လိုခေါ်မလဲဟိုကစားဟိုသူ့ကို train ပေးရသူအုန်းနဲ့တာပေါ့နော်အကိုညှော်မှန်းချက်လေးနဲ့လားအကိုပြန်ဆိုဖရောင်းတော့ဟာငါဝယ်မပေးနိုင်လို့ငါသားလေးဖြစ်ပါမလားဆိုတဲ့အတွေးကိုအကိုကလေဟိုမတွေးမိအောင်ကြိုးစားတာပေါ့နော်ဘာဖြစ်တက်မရှိလက်နဲ့လှော်ပဲဆိုတဲ့စိတ်ဓာတ်မျိုးအကိုကမွေးတာပေါ့နော်အဲ့ဒီတည်းခုံးလေးဖြစ်တယ်ဒါပေမဲ့သူ့ကိုပါဆိုလေမာကြီးရရှိရမယ်သူများတဲ့ပို့ပြီးထူးချွန်အောင်ကစားတယ်ဟမ်းကိုကစားတာကစားသမားချင်းအတူတူကစားနေတော့မှကိုရဲ့ကစားတဲ့ဥစ္စာဟိုတခြားသူဆွဲလန်းသွားစေရမယ်အဲ့ဒါမျိုးလေးအဲ့ဒါဆိုရင်တားကိုตาอูปั่นปูแม่หนูปอล่าได้มั้ยสวยสกาลนี่ตู่อูอติงกันไปเลยดิอะจังมันตัวไอ้หมูชูซ่าတော့ตู่ปั่นปูแม่တော့ดอกชอบปอล่าล่ะบิ้งนี่สวยดาบิ้งตะลงสวยตลอดซี้จี้เนี่ยอะแล้วบิ้งตะลงป่าตู่บิ้งนี่ตู่ป่าดิอายีเว้ยอะไอ้บิ้งนี่ป่าเลยสวยนาวดิไอ้สเกตโลกประเทศมาเว้ยซีเนียร์กะซ้าทมะเนี่ยอินอาดิสเกตบิ้งนี่โดนี่ล่ะป้านี่บีล่ะแล่นมีแล้วกูก็တော့หลั่นตองเนี่ยไม่รู้ป่าวอือไอ้บิ้งนี่นี่ไปเยอะอยู่ชื่อวินยูนี่ไปเยอะอยู่ชื่อแต่ตะคาจังเลยกูก็กวนบ้างบ่เนาะဖက်ဆက်ကလေးတွေကိုအောင်လောက်ရတော့ထွင်ရတာပေါ့အဲတကွာကစကိတ်တော့ပြင်တတ်နေပြီအဲအဲ့လိုမျိုးလေးပြင်နေတဲ့သူ့ကိုလုပ်ပေးရမျိုးရှိတယ်စကိတ်ကတော့ဟိုအကုန်လုံးလိုအပ်တာပါပဲစကိတ်ကြီးတရံလုံးတော့ရှိနေတယ်ဒါဆိုလို့ချင်းဒါသူ aggressive ခေါ်တယ်သူကတန်းနေပါလေတယောက်တော့ရှင်ပြန်တိုက်ခိုက်ရတဲ့ဟာမျိုးတွေပေါ့နော်အဲသူကတော့ခေါင်းနေမှာ fighter ပေါ့အဲနေမှာသူနဲ့ fighter ပေါ့သူက aggressive ဒီလိုဘိန်းမျိုးဆိုလို့ရှင်ဟိုမြန်မာပြည်မှာတော်တော်များများစီးနေတယ်သူကအလွတ်စီးနေတာတကယ်တမ်းကသူကကာပါရှိရမယ်စကိတ်စီးပြီဆိုဒီလိုအုပ်ထုတ်ရှိရမယ်နံပါတ်1နောက်ဒူးကတထောင်ကာရှိရမယ်ကာပါလေးရှိရမယ်ချိုးတဲ့တဲ့ခါကျတော့အကူကဘာလို့လဲဆိုတော့လောလောဆယ်ဘောလုံးကန်နေတဲ့ဒူးကလေးဝယ်ယူအထက်ဖော်ပြားလေးထည့်ပြီးရတာပေါ့တကယ်တမ်းကသူကသူ့စီးစနစ်နဲ့သူလာတဲ့ဒူးကတကောင်ကရှိတယ်ဒါဆိုလို့ရှင်ဒါတာဝေးပြည့်ရခါမှာစီးတဲ့အဆောင်နဲ့အိုးထုတ်ဒါလေးကိုခွဲမယ်ဒီထက်ကလေးဝင်လေးကိုခွဲမယ်
เออไอ้หลูมูบ่ถ้าจ้ะတော့จัมขုံเนี่ยอู้ทุบดิไอ้หลูมูนี่บ่เนาะโหสเกตมาสเกตมาတော့อีกก็တော့โหพะแน่จี้ก้าวลงเลยไม่อ่ะเบ้แล้วก้าวออกมาตัวสเกตจ้ะတော့อกုံซวยตรงก้าวมายามซวยตรงก้าวมาขึ้นมาสเกตนี่มาถ้าส่วนถ้าเปลี่ยนเบ้นี่บ่เนาะถ้าเปลี่ยนเบ้นถ้ามารังงานสเกตซีอินอุกกระกุลินลักษณ์ก็นี่ภิยต้าโหเมตตาเลสองปี้ท่าล่ะด่านี้เนี่ยเว้ยตูเลี้ยงอ่ะล่ะบ่เนาะอกุโหโหตะตาโหสเกตเบ้งไปนั้นตะตาไอ้ဥษาด่าคนนี้บ่เนาะดิဥษาตัวนี้ด่าจ่ายเบ้งบ่ด่าคนนี้บ่มาตรงจ่ายน่ะบ่เนาะตาวี้ปี้อ่ะด่านี่ก็တော့อยู่เวเสดนาชินีปี้ท่าได้ทีดิด่ามันสเกตอพั่วจุกว่าท่องปั่นน่ะฮะดิสเกตคณะเตียนเนี่ยดิกางๆโปรเฟชั่นเนี่ยเตียวขึ้นโตตันเยอะอ๋อตู่มาบลาๆที่ฉิเลยบ่เนาะฉิด่าบ่เนเน่โหตามันซี้ดลอสเกตสูรุษิญเนาะโชว์นี่อเปียมาเวซี้ยะสเกตมูลีชีอะล่ะ3-4ซองนั่นพี่อะล่ะเนี่ยเอียนอ้าโลซี้มั้ยสุตะแยกไปซี้ยามอกูสุบยะซะอะล่ะเนี่ยอะผิดนี้ไปหลุดอ่ะตัวตะเกเรนสเกตซี้ด่อมั้ยก้าวมั้ยสุยอเนนซงญีมาနိုင်ငံมาตุลุตะแนซี้နိုင်มั้ยสุยอเนนซงสเกตเตียน5,000 7,000 ลองชีดาดาอเนนซงบ่ว่าเนาะเอ5,000 7,000 ซะดามาอกาวไม่อยากอูอะหลุมูบ่เนาะ5,000 7,000 ลองชีแต่มงเหสเกตสนั่นเลยเตียนเราจับไปว่ะดีมาดาเลยก็တော့ဒါကတော့အခုသူ့ကိုတော့သူအင်းအားဒီကနေပြီးတော့ဟိုနင်းမော့မြို့တော်ခမ်းမရှိဘူးထိုင်သားကနေပြေးလိုက်တဲ့အချိန်မှာသူ့ပုံလေးကိုဓာတ်ပုံရိုက်ပြီးတော့တူနဲ့တူတဲ့စကေးလေးတည်ရန်နဲ့အကူကဓာတ်ပုံမှာရေးလိုက်တာပတ်စံချမ်းသာတဲ့လူကြီးကဒီလိုစကေးလေးကိုဝယ်ပေးနိုင်တယ်တားကိုကြတော့တားကြတော့ဒါနဲ့တားသမီးညာမကြိုးစားဘူးဒီကလေးကြတော့စကေးကိုဝယ်မပေးနိုင်ဘူးသူကအရန်ကြိုးစားတာပဲလို့စာလေးရေးလိုက်နေအဲ့စကေးလေးတည်ရန်ကိုဟိုလူတော့မမြင်ဘူးပေါ့နော်အဲ့မှန်နေပြောသူပေးကျင်ရဲဆိုပြတာမြန်မာနိုင်ငံစကိတ်အနီးပြဆရာဟိုဆရာထထူးချန်နဲ့ချိတ်ဆက်ပြီးတော့ဒီစကိတ်လေးကိုလက်ဆောင်ပေးလိုက်တာပေါ့ဟုတ်ကဲ့ဈေးတော့များမယ်ရှင်အများမှာပေါ့ဈေးကတော်တော်များမယ်ဟုတ်ကဲ့သူကကြတော့ဘိန်းပရိုဂျက်ရဲ့ဘိန်းတော့သူကဟိုပြေးဘိန်းဆိုတော့လေဒီကြီးကျွန်တော်တို့ဟိုစပိန်နေပြိုင်ဘိန်းလို့ပုံစံမျိုးကြီးပေါ့နော်သူတို့ဟုတ်ကဲ့ဒါပြိုင်ဘိန်းဒီမှာဟိုဒီဖက်နဲ့3ပြည့်တာဒီနေရာ3ပြည့်တာ3ပြည့်ဒါသူနဲ့တော့မပြန်ရသေးဘူးตัวตูเนี่ยเปลี่ยนตูตูอ่ะด่าเนี่ยเปลี่ยนยินดีพี่ตัวตายังเปลี่ยนยินดีแต่เราไล่สเปนเนี่ยไม่ไล่ไหนกูตามันสเปนซี้ได้หลูเดียวตูไม่ไล่ไหนกูอะกูเราไม่ไล่ไหนลูกแบดดี้เบ้งนี่แบดดี้เบ้งนี่ต้องทิ้งไปอ่ะอะสเกตอุกกระวะไปหาล่ะตูรู้นอกกูโหตูรู้เทรนไล่มาแล้วရှင်อะกูตะต่องตะตันไล่ไปอ่ะแบดดี้เบ้งนี่เนี่ยกูแลเน้นไล่เล่นไล่บ่อะหลูมูแบดดี้เบ้งนี่เวไปหาล่ะยินดีขนาดละมายินดีปรมาวต้องซะซี้เกเรไตม้วยมาซะซี้เรพะนัดเยมาซี้ล่ะปะไปบ่มาเปลี่ยนม้วยมาดีสเกตนะประมาณว่าตัดทีเนี่ยแต่ม้วนมาตัดทีเนี่ยโอเคครับอันนี้เนี่ยด้วยอำเภอเนี่ยออมม้วนสินနိုင်แก่เนี่ยพะแน่หลุပြောเลยอ่ะครับนี่พะแน่นี้เนี่ยปะทะပြီးတော့นี่လေးอำเภอเนี่ยရှိရင်ပြောပြပြီးပါครับဒီพะแน่นี้อ่ะတော့ဟိုမတက်နေဟိုလက်ဆောင်ပေးွားတာတော့อ๋อมิสทาดะละလက်ဆောင်ပေးဟုတ်လားอ๋อမမทาดะละนี่อ๋ออะล่ะมั้ยล่ะจุ๊บมาเลยไอ้จุ๊บมาอะล่ะโอเคเออดานี่เนี่ยอำเภอเนี่ยบ่เนาะโอเคครับดีอ่ะดีพะแน่เนี่ยบ่แน่ปวยหลอกแต่ม้วนဝင်ပြီးတယ်ဒီพะแน่เนี่ยဆိုကဘာအစင်တစင်ရခဲ့ပြီ။ဟိုជីជីမမမိဘတွေရှိရနေပူတာဘူးတာရှိတယ်။အဲ့လိုတော့မရှိဘူး။ဟုတ်စကလေးအဲ့လိုအတော့ဒီလိုစကလေးရှိရမှာမဟုတ်။သူကတော့အဲ့လိုဒီလိုကတော့ဟို3,000 4,000တန်းတော့ပေါ့အဲ့ဒါလေးအဲ့လိုမျိုးကဟိုစပြီးတော့အဲ့ဒါလေးနဲ့လားအရင်စပြီးပါတယ်။ဟိုအဲ့တော့ရှိတယ်အားနဲ့ပဲလေ။ဒီတော့အင်းကိုဒီတော့နိုင်အောင်လုပ်ပါတယ်။ကြည့်ရတဲ့နေပါးပြပါလားစကီးရမျိုးသူ့ကျွန်နေအောင်တိမပြည့်ဝေးပြီးတော့ဟိုအဲ့စကီးလေးလက်ဆောင်ဝယ်ပေးတာလေးပြပါလို့ပြည့်လေအဲ့မျိုးအဲ့လိုမျိုးဘူဘိုလေးမမလေးအနီလေးတော့ဒီလိုကျေးဇူးများဒီမှာလေးပြပါလေ तू ကတော့နေမော9တန်းရောက်နေပြီ तू ကတော့4တန်းရောက်နေပြီသူတို့ရဲ့ကျွန်တော်2နှစ်ပေါ့ဒါဒီနေ့ဆို2နှစ်ဖြစ်သွားပြီကျမ်းမာရော2နှစ်နားနေရတဲ့ခါကျတော့သူတို့2နှစ်အောက်ပါပေါ့နော်ဟိုပညာရေးမှာတော့ဟိုပညာမှာသူကအရန်အထူးကျင်တော့မဖြစ်ဘူးဒါပေမဲ့ဟိုကျောင်းမှာကျောင်းရဲ့ပညာကျောင်းမှာသင်တဲ့ဟာတွေအကုန်လိုက်လုံနိုင်တယ်အကုန်လေးဖြစ်တော့သူတို့နော်နောက်လည်းအရန်မကြံခဲ့ဘူးအဲ့လိုမျိုးလေးပေါ့နောက်ဘူးသူရရမယ့်စာတွေကိုသူတို့ဖတ်ခိုင်းတယ်အကောင်အများဆုံးကတော့သူအင်္ဂလိပ် speaking တွေပါကိုအများအန်းသူတို့ကြက်ခိုင်းတယ် meaning တွေအများအန်းကြက်ခိုင်းတယ်အားတဲ့အချိန်အဲ့လိုလေးပေါ့နော်သူတို့အားတဲ့အချိန်မှာတခြားဟာတွေစိတ်မလီအောင်အဲ့ဟာတွေပဲသူတို့ဘာခိုင်းမယ်ဘာခိုင်းမယ်ဘာလုပ်ရမယ်ဆိုအဲ့ဒါပဲကိုတွေးထားပါတော့အဲ့တော့ပညာရေးမှာလည်းသူတို့ကကျောင်းဆရာမတွေရဲ့စိတ်မညစ်ရပါဘူးသူတို့အတွက်ဆရာမတွေစိတ်မညစ်ရဘူးသူတို့အတွက်ဆရာမတွေပျော်နေရတယ်အဲ့ဒါလေးတစ်ခုလေးအကိုရင်ထဲမှာပြီးပြီးပါမိဘလည်းမဟုတ်ဘူးကျောင်းမှာရှိရဟ
ဟိုသူတို့ဆရာဆရာမတွေကငါတို့တပည့်တွေကထူးချွန်လိုက်တာကျောင်းမှာလည်းတရင်တွေမှာလာရိုက်တာဒီအဲ့လိုမျိုးတော့ခါကြတော့ဆရာမတွေကသူတို့ကျောင်းလည်းဂုံရှိရည်နောက်အတန်းပေါ်တငယ်ချင်းနေအဲသူတို့ဥပက္ခပြုတ်မထားတော့ဘူးပိုခင်လာကြတာပေါ့နော်ကြိုးစားတယ်အဲ့တော့သူတို့ကဘာလမ်းပြကျယ်လေးတွေမြင်းရှင်လေးတွေကသူတို့ဖြစ်စေချင်တာပေါ့နော်အားလုံးပြီးတော့သူတို့ရင်ထဲမှာသူတို့ကဘာတစ်ခုကောင်းလဲဆိုတော့သူတို့ကစေတနာအရန်ကောင်းတယ်စေတနာကောင်းဆိုတော့ပြန်လဲမျှဝေတတ်တယ်သူတို့ဘိန်းလေးတွေစုပ်သွားရင်သူတို့လည်းချိုးတက်တဲ့လူတွေရှိသေးတယ်အများကြီးပဲအခုအတင်းထဲမှာချိုးရအဲ့လိုဟာမိုးတွေတော့ပြန်ဝင်မျှဝေတာအားမိုးတွေရှိရပါတော့တော့ဒီနည်းနည်းတော့ပေါ့เนาะသူနားနေတဲ့အချိန်မှာဟိုဒီ skate အပြင်မှာဘာဘာတွေသူတို့ဟိုလေ့ကျင့်ပေးနေလဲပေါ့ဒီလေလေးတွေကသူသိချာလေးဒီလိုနည်းနည်းဟိုနားနေရတဲ့အချိန်မှာအဲ့လိုလေမသွားအောင်ပေါ့လေဟောအဲ့ဒါကတော့ဘာလဲဆိုတော့အိမ်မှုကိစ္စပါเนาะတားကြီးဆိုလို့ရှိရင်အိမ်မှုကိစ္စ awake shot တက်ရမယ်ချက်ပြုတ်တက်ရမယ်အဲ့လိုမျိုးတွေပေါ့เนาะအကိုကဟင်းချက်လို့ရှိရင်အကိုကိုယ်တိုင်တားသမီးကိုချက်ပြုတ်ခြင်းဟင်းချက်တာကဘယ်လိုချက်ရမလို့ချက်သူတို့သင်ပြီးတယ်အဝေးရှော်ရင်ကိုယ်ကငွေပါတော့သူတို့နိုင်ငံသားပြိုင်ပွဲသွားသူတို့အဝေးလိုက်ရှော်ပြီးမှမရှိဘူးလေမိဘာလည်းလိုက်ရမှာမဟုတ်လေနီးပြလည်းသူလိုက်မလုပ်ပေးနိုင်ဘူးလေသူတို့အဝေးသူတို့ရှော်ရတော့မှာလေဘယ်ဘက်ခီးသွားသွားအဲ့ကြွအဲ့လိုမျိုးတင်ပြထားတာပါနော်အဲနောက်တစ်ခါဒီအားတဲ့ခြေလေးမှတော့တုံးမွေးထိုးတယ်အိုးထုတ်လေးအနေအဲ့လိုပဲခြေမဲ့ခြေလေးထိုးတာမျိုးလေးပေါ့နော်အစအသင့်နေတာပေါ့အဲ့ online မှာကြာအသင့်နီးပြရမှာမရှိဘူးအဲ Facebook မှာကြည့်ပြီးတော့ပဲသူတို့အဲ့လိုလေးင်းနဲ့အဲပါလေခေါင်းသီးကွင်းလေးထိုးတတ်တယ်အဲ့လိုခလေးခြေလေးအဲ့လိုလိုက်ထိုးတာပေါ့နော်သူတို့ကတော့စမ်းသစ်တာပေါ့အကူကသူတို့မှန်သူတည်ခြင်းစမ်းသစ်တာပဲလိုချင်တာလေအဲ့လိုမျိုး तू ကတော့ပကြီးဝါဒနာပါဒီဇိုင်နာလို့ပဲဝါဒနာပါတယ် तू ကအဲ့လိုပကြီးအားရင်ပကြီးပဲဆွဲနေလေအစားတော့တော့ကိုနားမလဲကိုနော်ဟိုစောက်တွေကုန်နေခဲရတယ်ကိုနေဆိုတော့နောက်မှပြန်တွေးရပါတော့ပကြီးသမားတယောက်ကဒါလည်းမရှိမဲ့ဆွဲလို့မရဘူးလေဒီလိုတော့ထိုက်တဲ့ရင်းနှီးမှုတော့ရှိရမှာပေါ့နော်အဲ့ဒါအကူလည်းသူတို့ရှိရပညာညာရလေဗျာမိဘအုတ်ထိန်နေဆိုတာလေဟိုတည်မှာဟိုမိဘသားသမီးကိုအမိန့်တခုလေးနဲ့ဒီကိုမတော်အောင်ဒါမလုပ်အောင်ဒီမှာနေမစ္စတာကျက်ဆိုကျက်အဲ့လိုများစာကျက်လို့ပြောရင်မိဘကိုကြောက်လို့ကျက်တာပဲသူရှိရမှာသူစိတ်ပါဝင်စားခြင်းမှာဝင်စားမှာလေဟုတ်လားအဲအဲ့ဒါအရေးကြီးဆုံးပဲအဲ့တော့စာကျက်ဆိုလို့ရှိရင် तू စာကျက်ဆိုရင်တားရစာကျက်အဲ့မှာ तू ကျက် तू ဘာလို့အဲ့လဲလိုအပ်တာကိုဖြည့်ဆည်းပေးရမှာအဲတခါကျရင် तू နဲ့ကိုနဲ့တယောက်နဲ့တယောက်အဲအပြန်လှန်လေးအဲ့လိုမျိုးလုပ်ပေးရတယ်ရှိတယ်အဲ့တော့စာကျက်ဆိုတဲ့ तू အမိန့်ညာပေးလိုက်တဲ့ဟာတိုင်းမဲ့လုံးမယ်ဆိုရင် तू ကအဲ့ရအဆင်မပြေတော့ဘူးသူတို့ရဲ့ထိုးရင်းကြံစားညံလေးတွေနဲ့လှုပ်တာပဲကိုကပုံပြီးနှစ်တက်တာပေါ့နော်အဲအဲ့လိုမျိုးလေးပါဟုတ်ကဲ့ပါအခုလက်ရှိရောဒီမိသားစုလေးတင်စားဝင်နေတဲ့ဘက်ကကြတော့ဟိုကိုတို့ဘာတွေလှုပ်ကြလှုပ်ထားကြလဲပေါ့နော်လှုပ်ပြီးတော့ဟိုလုပ်ငန်းစားတော့ကြလဲပေါ့အခုလောစင်မှာတော့အခုအမျိုးသမီးတယောက်ရဲ့လာတာပဲရှိရပါတော့အခုကအခုလောစင်မှာလှုပ်လှဲ့ပဲဖြစ်နေရပါတော့ပြီးတော့ဒီအစားအကုန်မဆိုင်ကလေးတစ်သိရှိတယ်အဲဆိုင်ကလေးတွေတော်တော်အိုးနေပါပြီသူတို့ပဲသူတို့လှုပ်ကြည့်ခဲ့တာပေါ့အဲဆိုင်ကလေးနဲ့ပဲအလုတ်ကပြန်လာအားရင်အဲ့အရှိမဆိုင်ကလေးထိုးတာဆိုင်ကလေးကယ်ရီဆွဲရင်းနေပြီပတ်စံရတယ်အဲ့လိုမျိုးလေးပေါ့နော်အခုကျတော့ဆိုင်ကလေးလည်းမဆွဲရတော့ဘူးလေမဆွဲရတော့တာရှိရင်နောက်ကအဲ့လိုမျိုးနောက်အခုခလေးကြောင့်လည်းအငယ်ဆုံးလေးကြောင့်လည်းဟိုခလေးကိုအဓိကထားနေရတဲ့ခါကျတော့လည်းအခုအဲ့လိုမလုပ်ဖြစ်ဘူးနော်အလုတ်ကလည်းလောတယ်မှာအလုတ်ကတော့လုံးမယ်ဆိုရင်တငယ်ချင်းကြီးရှိပါတယ်တငယ်ချင်းကြီးကအရင်ဖြစ်တယ်ဒါပေမဲ့အကူဘက်ကတော့သူတို့အချိန်မပေးနိုင်ဘူးအဲ့ခါကျတော့အရင်တော့သူတို့ဟို100ရမယ့်နေရာမှာ50လောက်ပဲ300တော့ပါနော်အဲ့လိုမျိုးလေးဒီကတော့ကွာသူတို့ဇာတိတာပေါ့နော်ဇာတိတာကောင်းမယ်ရည်ကြီးရလေမပြည့်စုံမိမဲ့စိတ်ဓာတ်လေးကမြင့်မြတ်နေရမယ်ဆိုရဥစ္စာတွေသူအခုတို့သူတို့ဟိုနေမော train ပြီးထားတာပေါ့ဟုတ်ကဲ့အခုကအကုန်လုံးကခက်ခဲချက်ချင်းနေကြတယ်ဆိုတော့တနိုင်ငံလုံးမှာဆိုတော့လေအဲ့လိုခက်ခဲချက်တဲ့မှုတွေကကိုကြီးတို့မိသားစုမှာရောအဲ့လိုမျိုးရှိတာကိုခက်ခဲချက်တဲ့မှုတွေဘယ်လိုဖြေရှင်းလဲတော့ရှိတာပေါ့ခက်ခဲချက်တဲ့မှုတွေရှိတယ်ဒါပေမဲ့ဟိုဖြေရှင်းနိုင်တယ်ဆိုတော့အကျွေးမရှိလို့ဖြေရှင်းနေတာဒီအထက်ကအကျွေးပေါ့နော်အကူကအကျွေးရမ်းကြောက်တာအကူငငယ်တော့မှတ်မိတယ်ဟိုအကူအမေဒီပါလေးကမအားတားလေးမှဟိုဆိုင်မှာတော့နောက်မှပြေးမယ်တွားယူခိုင်းဆိုမယူဘူးအမင်းအဲ့အကျွေးတွားမီလို့ဒီနင်းထမင်းမကျွေးဘူးဆိုရတယ်မကျွေးနေပြီအကူကမယူအဲ့အဲ့ဒီအကျွေးပေါ့နော်အကျွေးမရှိတဲ့ခါကျတော့အကူဘာလဲဖြစ်ဖြစ်ဟိုနောက်ဆုံးဟိုပြရလို့ရှိရင်သူတို့တခုခုလေးနဲ့သူတို့ကပဲချမ်းကျော်လေးနဲ့ထမင်းစားတတ်တယ်တားရည်ဒီနေ့တော့ဘာပြောရမလဲဟိုပတ်စံတော့ဒီလိုလေးရှိရပေါ့နော်အဲ့တော့ပဲကြမ်းလေးစားရင်စစ်ပြီးမလားအဲ့တော့သူကပဲကြမ်းလေးစားခြင်းကိုကပြောရတာပေါ့နော်ပဲဆိုတာဒါအသားတက်ပဲပဲကိုစားရင်အားရှိရတာအသားစားမှမဟုတ်ဘူးတဲ့စကားလေးသူတို့ပြောပြရတာပေါ့နော်အဲ့လိုပြောပြတဲ့ခါကျတော့သူတို့ပဲစားတာပေါ့နော်အဲ့လိုပဲအကျက်သူတွေပဲတုတ်ကြွေးရရှိတယ်နောက်လက်ဖက်ကိုစီစိန်ထားတယ်အဲ့အမှုလေးကြွေးရရှိတယ်ခါကြရင်ကိုသူတို့တနာပါတယ်ဘာကြောင့်ဆိုတော့အခုခိုင်းတယ်လေသူတို့ခိုင်းတယ်ဆိုတော့သူတို့မောင်းတဲ့ training နဲ့သူတို့စားရတယ်မမျှတာဘူးပေါ့နော်အဲ့လိုမမျှတာတဲ့ခါကျတော့သူတို့ခါကြရင်အခုတနာတယ်အဲ့လိုတော့ကျောင်းကျန်ကုန်လာရဲ့ကျန်ကုန်လာရဲ့ဒီလိုဆက်လိုက်ပြောတာရဲ့ဟိုအလှပြီးတာလေးတော့နည်းနည်းပါရရပြင်ရမှာသူပြီးတာလေးနှစ်သက်ပါတယ်ပုံစီးရရဲ့အဲ့လိုအဲ့
တော့အပိုင်နိုင်လုံးကအပိုင်နိုင်လုံးကတော့မာဘူးနဲ့ကြာအဲ့ဒါကကိုလို့ပါတယ်ဒါကနိုင်ငံသားမှသွားပြန်ရတဲ့အမတ်တရားလေးတွေလည်းပြောပြပါဦးနိုင်ငံသားမှသွားပြန်ရတဲ့အရာတော့ဒါသွားတာရပြင်းနေမှာတော့ဒါအဆင့်၅ရပြပါလေအဲအဆင့်၅ရပြီးတော့ပြည်နိုင်ငံသားသွားအိုလမစ်တံခွေလေးအပြေးသွားပြန်တော့မှအဆင့်၁ရပြပါလေကွာဆင်းဆင်းရပြပါလေအဲကွာမတော်ကဆိုရင်တော့ပြန်မွေးရမှာလားအကောင်သေးဆုံးလေအဲမှာပြန်မွေးဝင်ရလူတယောက်400ကျော်ပေါ့အဲ400ကျော်တဲ့မှာလားအဲလိုပေါ့ဖောက်ထွက်ပြီးတော့ဟိုဟိုတိုးတီတို့တွိုင်းနေမှာလားအဆင့်တလူရခဲ့ရပါလူတွေကဟိုအားကူကျော်လူကြီးတွေရတယ်သူကြီးကြီးကိုပါရတာပါလေအဲလိုပေါ့သူကရောက်ကျော်တယ်သူကတောက်ဘူးဆိုင်ပြီးသားလူကိုချမ်းနိုင်နေရလေဒီလိုကြောင်ကြီးစားကြလို့တာတယ်မှာကောင်းသေးဆုံးပြော်လေအဲမှာတာကိုသူတိတ်ပြီးဘီမစားကြတော့ဒီမှာလာအမျိုးအပ်ကြားရအောင်လာဖောက်ထွက်သွားတာပေါ့နော်အမျိုးအဲဒီကရတော့ဒီမှာနိုင်နိုင်ရမယ်ဆိုတော့စိတ်ကိုပဲလာတွေးရပါတယ်လာအဲ့ဒီစိတ်အာကသာပေါ့ကိုလူမျိုးခံကြလဲအဓိကတော့အဲ့လိုကြီးအာကသာအဆစီကသာဆိုအဲ့လိုမျိုးစီးကိုင်းပြီးတာရဲ့ရှိတယ်သလားဆို6လောက်တော့ကျိုးခဲ့တာဆိုတဲ့အခါကျတော့ဒီအဲ့လိုပေါ့ကိုယ်ဆွဲလုံးလာနဲ့ကြိုးစားရတာဆိုတော့ဗောနော်ဒီအားကစားပုံမှာဒါဘယ်လိုမျိုးခံယူထားလဲစသာကြီးလာဖြစ်ချင်တာဘာဖြစ်မလဲဗောနော်ဒါအဲဒါမြေတော့အစပြေသွားတာသိမလဲဗောဒီဒါအခုကဘာဂျမ်းနေကုန်လာပြန်နေတဲ့ဒီမှာဒါလဲပြန်လဲကျိုးစားပြီးပြည့်စင်သူစကိစင်းနေတယ်ဘူးဖြစ်တာခြံရည်လည်းအများကြီးပဲသူစီကြည့်ကြတာမှလည်းခြံရထူးအဲလဲလာအမူအရာတော့ professional ကစားသမားတယောက်ဖြစ်အောင်အားကျူးစမ်းနိုင်ရည်မှန်းတာပါ။တခြားရောဘာတွေပါဝါသနာပါလေးလဲအဲ့လို။အဲ့တော့ကင်မရာမန်ဖြစ်ချင်တယ်။ဟာကင်မရာမန်ဖြစ်ချင်တယ်ပြီးတော့ပေးရလေးပြောထားတယ်လေ။ဟိုမင်းနိုင်ငံမှာမြန်မာနိုင်ငံမှာငွေရလူပြကအမိနိုင်ငံကိုရှိဖို့ရှိနေရမယ်။အဲ့ဒါအဲမျိုးမိနိုင်ငံကငွေစောင့်နိုင်ရမယ်လို့ပြောထားတယ်။အဲ့ဒီကွဲကအဲဒီအကားကစပယ်အကားကကနေဘူးတော့ဒါကမိနိုင်ငံကိုတာခေချောင်းနေပါလေဒါစီးနေနေမာလီကိုစပြီးတော့ပြင်ပေးခဲ့တဲ့ဥစားလေးတွေနေတော့ပြောင်းနေပါဘူးဟုတ်ကဲ့စီးလုံးကဒါစီးလေးကိုယူဒီမာလီကွာယူပြီးတော့လေးစီးပါလေအခုစီးတော့သူကသူ့ကိုယူစီးနေတော့တက်ပါလေတက်သွားဒီမာလာနေပြီးတော့သူစကိစပ်နေနေတာပေါ့လူအေးရာတွေပါလေပုံမှန်အစာအဆုံးတင်နေတယ်။ဒီခုံသားတွေပါလေရောအဲ့လိုပေါ့။သူကအရမ်းများလေးပေါ့လို့သူရကပြင်နေတာပေါ့။အဲလို့တင်နေပြီဒီညီမလေးသွားအားကြတော့ကြီးလာကြီးလာလို့ရှိတဲ့အတွက်လေသူကသူကလူလာလို့စီတာပေါ့။ကြည့်ပြီးသူလည်းစီးတင်နေသူတော့မှသူလည်းနေသေးပါလေ။ညီမလေးဆိုရင်ဘယ်လောက်ပါလဲ။တန်းနဲ့ညီမလေးခွန်အားတနည်းနဲ့3လောက်ပါပါလေ။ပေးမှာပါဟိုဒီမာလေးရဲ့ငယ်လေးနဲ့ဆိုရှင်တော့ဟို6နှစ်လောက်ပါတယ်မိမိလည်းပြောပြပါဦးဒါစကိတ်နဲ့ပတ်သက်ပြီးတော့ကြိုင်ခွဲဟိုစစီးခဲ့တဲ့ဖိုက်တရားလေးတွေပေါ့ဒီကကျွန်တော်စစ်ရှင်ရောင်းစပ်ကိုကျွန်တော်စလေးနဲ့ရေးနေမှာဂျင်ပိုင်းဒီမာလေးနဲ့ဦးဆိုင်ရဒီစကိတ်တန်းတော့မာလေးဒီမာစီရရပါတယ်ဒီကနရမ်းစကူဇူလိုင်လ28ရက်နေ့မှာအော်လာဆယ်ရက်နေ့အထိပြည်မငယ်နိုင်ချင်းမျိုးမှာဖွင့်ရကျင်းပါတယ်အာချဘုစကိတ်တန်းကတင်နာကိုတက်ရောက်ခဲ့ပြီအာချဘုစကိတ်တန်းမှာဆင်းဆင်းရနေပါတယ်မိမိတရားရောမိမိတရားတော့ကိုရမမတို့အချီးထုတ်လာတမင်းတင်ပေးတယ်ည7နာရီကျတော့တမင်းတို့ကအဲ့ဒီအပြင်ကိုခတ်ပြီးတော့အဲ့ဒီအပလာလေးမှာဖခင်ရစီတော့တမင်းတို့ကအပြင်မှာစီးစီပါလေ။နောက်ပြီးတော့တမင်းတို့ကိုလည်းခြေထိုးတင်ပေးပါလေ။ခြေထိုးလည်းတင်ပေးနေတာပေါ့။ဟုတ်။ဟုတ်ကဲ့ပါ။ဟိုတင်းငနေငနေရပည့်ရဆိုရင်လည်းတမင်းတို့ကခြေရောက်ပါလို့စိတ်ကြားသေးပါလေ။Thank you.
那里包家里那个门口的。那里。ยาเราทำยังไงก็มาอุดมรับยังไงยาไปหาบ่เออเสียงอะไรยาหาสูงเลยบ่เออเราอุดมยาหาบ่พี่เชื่อมาอับยามเมื่อพี่รออะไรไม่รู้จะเวียมาตุ้มยามเมื่อมาอะแล้วป้าพี่ยังไงยาหาอะไรที่สูงเลยบ่พี่เชื่อยาจะเตรียมหนังวิชามาละมาตุ้มยี่เนี่ยยาหาสูงบ่พี่เชื่อเสร็จเสร็จอะไรสุดละอ๋อသားတော်ကဟောလာပေါ့ကိုနှစ်လာတုန်းကတော့ရိုက်တာပါဒီညီမလေးကကြာတော့တုန်းက၄နှစ်ပဲရှိသေးတယ်ညီမလေးကကြာတော့အတုန်းက၈နှစ်ပေါ့အဲ့လားပါပဲရှိသေးတယ်အော်ဒီကဗီယက်နမ်သွားတော့မှာပေါ့ဟုတ်ဗီယက်နမ်နိုင်ငံဘန်ဒူမြို့မှာကျင်းပတဲ့ငါးချိန်များအစီအစဉ်ဖရီးစတိုင်ချန်ပီယံရှစ်ကိပြောင်မော်က2018မှာလာသွားရရှိများညီမလေးစဉ်စဖြစ်တဲ့အမပါပေါ့နော်ဟုတ်အာအမစီးတော့မှာပေါ့စီးတော့မိဘရင်းနဲ့ဖွေးပြီးအွေးသွားတာဆိုတော့တယောက်တည်းသွားတာငိုလေးလားငါကတော့ငိုဘူးလို့လေဟိုစိတ်ထဲမှာလည်းမကောင်းဘူးမျိုးကိုတယောက်တည်းသွားတာဆိုလေမျိုးနည်းနည်းကတော့ဟိုဖြစ်တာပေါ့ဝမ်းနေတာပေါ့ဟုတ်ဒါကြတော့ဟိုအဲ့လိုကြောင်းပါလေဒီအရမ်းမျိုးចောင်းစင်ပဲမှာလေရတာဒါကကြတော့ညီမလေးရဲ့ဒီစုလေးပေါ့ဒီစုလေးရတော့လားဟိုဘက်ကစုသေးသေးလေးပါကျွန်တော်ညီမလေးပြောပြပါဦးအကြီးလေးရတယ်ဒီရဟောဘယ်လိုမျိုးအမှတ်တရရခဲ့တာလဲចောင်းစင်ပဲတော့လာဟိုဘယ်လိုပိုင်းစီးကန်းပြန်မွေးရနေပြန်လာပြီးတော့ဟိုအကားသားချူးချင်စီပြေးတာလားចောင်းကနေပြေးတာနော်ចောင်းမှာစာရီတော်ကြလားဟုတ်တော်ကြဒါညီမလေးအဲ့ပန်းသွားတော့မှလေလေမျိုးမှရိုက်ထားတဲ့ပုံလေးပါအဲ့ဟိုငိုသေးတယ်ဟုတ်အဲ့ယူလာတဲ့မှာတဲ့မှာဘောဖုန်းကောလေမတွေ့ဟိုလူကြီးနဲ့မတွေ့တော့လေဖုန်းပြောတော့မှငိုလာငိုရသွားအရင်ဆုံးသွားရလားတေကွာအရင်ဆုံးတေကွာကြားပြပြပြီးတော့လေသူသင်တန်းလေးတက်ပြီးတော့လေပြန်ရတာပါတေကွာအရင်သွားလာဟိုကငွေဆုံးလေးရလေကိုစကိတ်စီးနေပြီနော်ဟုတ်စီးနေပြီတော့ဘာစာရေးလို့ဟောစာရေးနေ။ကာကြီးခါကိုရေး။လေးလာတင်။အခုဆိုရင်တော့ကောင်းတယ်။ပယ်ပယ်နန်းနန်းရောက်ပြီလေ။တန်တန်းရောက်ပါပြီလား။ဩကာကြီးခါကိုရေးတက်နေပြီပေါ့။ဟုတ်လား။အခုဘာရေးနေလဲ။ကိုကြီးနဲ့အမကြီးကိုဘယ်သူ့အချက်ဆုံးလဲ။ဟင်?ကောင်းကောင်းမမမ။ဂူပါ။ဘယ်သူ့အချက်လဲ။ဟောမမမမနည်းနည်းသူစိုက်ဆက်လား။ကိုကြီးကလိုင်းမဆော့သေးဘူးပေါ့ကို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 ကဆော့တယ်ဆော့လားဒါပေမဲ့မမပဲပူချစ်တာပေါ့ဘာလို့လဲအော်မမကမင်းနဲ့နေနေတော့ဆော့လားစကေးကြီးလာကြတော့ဘယ်လိုတင်ပြီးလဲစကေးကြီးကကိုကိုပဲတင်ပြီးလဲအဲ့တော့ဘုကိုမချစ်ဘူးလားမမကတော့မမမတင်ပြီးနော်မမဆိုင်ရတမီကိုကိုလည်းကြားလဲလဲရတယ်အဲ့ဒါလေးချီးပြီးကြားလဲလဲရစကိတ်ကတော့တော်တော်တိကျနေပြီလားတိကျနေပြီဘာလို့တိကျလဲကလလလဟုတ်လားစကိတ်ကြီးကကိုကြီးကိုကြည့်ပြီးအားကြရတာအမကြီးကိုကြည့်ပြီးအားကြရတာမမအေးဟာတင်ပြီလားအကိုတင်ပြီလားလေမမလည်းတင်ပြီလားဟိုကြလေလေလားသူကလိုက်ကလိုက်ပြီကမမဝယ်ပို့ချစ်တာပေါ့နော်အဲ့ဒါလည်းပြင်ပြောပါဘာကြီးအဲ့မမီစီးတဲ့စကိတ်ရှိလားဒီနားမှာရှိတယ်ကြပါလားတိတိလေးပဲပြင်ပါဦးနော်အနီအောင်လေးဟုတ်လားအနီအောင်လေးကအိတ်ခေါ်တာအပြာအောင်လေးဒီမမီအိတ်စကိတ်ကြီးမလဲဘူးလားမလာတော့မိဘပါကြီးပေါ်ဆိုရင်လည်းတခါကပတာကိုဆင်းနေရအဲ့နဲ့ဘာသာအကူရတော့ချော်လဲသွားတာ။ဩ။မမမမကြာကကိုစရနေပြီ။မမစကိတ်ကိုသာဒီအပြာလေးတို့လို့ပေးတာ။ဟုတ်လား။ဟုတ်တယ်။အကူရအမရဲ့ခက်တဲ့ကိုပြန်ပြီးတော့ဆက်ခံတာပေါ့။ဟု
မွေစက်ကန်လားမွေစက်ကန်လားစကေးကြီးရမွေစက်ကန်လေသမီးသမီးကြီးကြီးရလဲဆင်းပြီဟဲ့လားယူတော့မှာပေါ်လာဆိုမင်းနည်းနည်းချောင်းနေလားချောင်းနေလို့လားမွေစက်ကန်နည်းနည်းချောင်းနေလို့ဆိုတော့သမီးကသမီးစက်ကန်လေးနဲ့သမီးကဟုတ်လားတကယ်ကသမီးမှာတကယ်တခုပဲရှိရလားဟုတ်တယ်အဲ့ဒါကတော့ကျွန်မတို့ကမင်းနဲ့တော့မင်းနဲ့ခုပြောတာခုပြောသွားပြီလားဩဒါရောတကယ်ဘယ်နဲ့ရအောင်ကြည့်လဲဟာအားစီးရတာတော့ဒီမှာအခုလာရှိပြီးပြရတော့ဒီရယ်ဟိုဟိုဒီ grass လေးဒီဘိန်းလေးရယ်ပြီးရှိဒီဒီအနီအောင်အပြေးဘိန်းလေးဟုတ်အသုံးဘိန်းပေါ့အသုံးဘိန်းပေါ့ဟုတ်ဟုတ်အဲ့ဘော့စကိတ်ကကြတော့ဘော့စကိတ်နဲ့ဆိုလို့ကျွန်တော်၄ခုပေါ့မဒီစင်ရထားပါခဲ့အော်ညီမလေးကဘော့စကိတ်ဘော့စကိတ်ရှိတာနော်သူကနော်အော်သူကနေပါစီးတဲ့နေပြီလေအပေါ်ကတက်လာပြန်စင်လိုက်ရတော့သူရတယ်မသူစကိတ်ကဘယ်နှမျိုးရှိရလဲဒီမှာသားတို့ပြီးတာဘော့စကိတ်ရယ်ဒီဖနက်စကိတ်ဘော့စကိတ်ရယ်ဖနက်စကိတ်ရယ်ဘယ်နှမျိုးရှိရလဲအဲ့နှမျိုးကဘယ်လိုမျိုးဟိုကွဲပြားလဲပေါ့နော်သူရဲ့ control လုပ်ရတာတော့ဘာလို့ပေါ့အဲ့ဒါလေးနည်းနည်းတသားနည်းနည်းလုပ်ကြပြီပေါ့ဟုတ်အဲ့ဒါဒီနောက်ခုလေးမှာတော့ inline skate ကပုံကနည်းနည်းပိုလွှဲတယ်လေဟိုသူကဒါမဲ့အဘုတ်ကစီးတဲ့ဝါရင်ပို့ပြီးလွယ်တယ်ဘာဖြစ်လို့ဆိုတော့ဘုတ်ကလဲရပါဆိုဘုတ်ကလေလူကကုန်ထွက်သွားလို့ရတယ်။အင်းလည်းအဲ့လိုမဟုတ်ဘူးရှီတော့မှာပဲကပ်ပါလာဆိုတော့လေလဲရင်နည်းတော့ဟာဖြစ်တယ်။နာတာဘာဖြစ်တာ။ဒါရဲ့6တော့ကဘယ်ဘက်6တော့နိုင်ငံရပါလားကြပြပါ။အာဒီမှာညာဘက်6တော့ကရရှိရသူလား။ဒီတော့ကဘယ်လိုမျိုးဖြစ်သွားလဲ။အဲအတော့ကဆိုရင်တော့6တော့ကဒီတိုင်းအဲလိန်သွားတာ။ခဏကအရှိကိုရောက်ပြီးတော့အဲဘောင်းနေပြီ။ဟုတ်အဲ့တော့ကစက grass လေဒီ skate နဲ့လာဖြစ်တာဒီ skate ကအခုဆိုရင်တော့အဲ့တော့ဆိုတာဖက်နဲ့နဲ့စီးတော့ဒီဘောင်နဲ့လာရမိတာရပြီးတော့ရှောက်ကတမ်းပြီးလဲသွားတာအဓိကတော့ဟိုဖခင်တရားရဲ့မေတ္တာဆိုလိုပြောခေါ်သူတို့ပုံမှာဟိုငါတော့သူတို့ရဲ့အဖေပဲငါတို့ရှာကြွေးလိုက်တယ်ငါဒီနေ့အလုပ်လုပ်လို့ရမယ်သူတို့ရှာကြွေးရုံနေနဲ့ပဲဖားခင်မဖြစ်နိုင်ဘူးလေဟုတ်ကဲ့အဲ့လိုသူတို့ရဲ့တိုးတက်ရတိုးတက်ကြောင်းကိုကိုကလုပ်ပေးရမှာဘာလို့အကိုကသူတို့ထားခဲ့ရမှာအချိန်တိုင်းကိုကသွားရတော့မှသူတို့ထားခဲ့ရမှာအဲ့လိုထားခဲ့ရတဲ့အချိန်မှာဟိုစိတ်ချစေချင်တာပေါ့နော်သူတို့ကထပ်ပြီးတော့နောက်ထပ်လူငယ်တွေကိုမျိုးဆက်တွေကိုသူတို့ကထပ်ပြီးတော့ဟိုပြုစုပြောထောင်ပါအောင်မှာအဲ့တော့ဖားခင်တယောက်ကနေသူတို့ပြုစုပြောထောင်တဲ့ training ကိုတခါတည်းပေးခဲ့လိုက်တာရှင်းပြောရင်သူတို့ training ပေးခဲ့လိုက်တာပါပဲဖခင်တယောက်ရဲ့မေတ္တာထက်ဖခင်တယောက်ကသားသမီးတွေပေါ်မှာဘလို့ဟိုပြုစုပြောထောင်အောင်ဆိုတဲ့ training ကိုပေးခဲ့တာအဲသူတို့ရဲ့မျိုးဆက်လေးတွေကြာရင်လည်းသူတို့အဲ့လိုမျိုးဖခင်တယောက်ရဲ့မေတ္တာမိခင်တယောက်ရဲ့မေတ္တာကိုသူတို့ပေးတတ်အောင်အဲ့လိုမျိုးပေါ့နော်အဲ့လို single ပေါ့အဲ့လိုမျိုးလေးတွေအကြီးအကျယ်နဲ့အခုသူတို့ train ပေးတာပါဟုတ်သူတို့ကြည့်လိုက်ရင်ရောကိုကြီးပါပါကြီးမန်းထားပါလေကွာသူတို့လေးတွေဘာဖြစ်ရမလဲဘယ်လိုဖြစ်ရမလဲဆိုတော့သူကြီးရဲ့ကြီးမန်းချက်လေးကြတော့အခုကြီးကတော့သူတို့ဘာဖြစ်ရမလဲဆိုတော့ကြီးမန်းချက်ကိုမထားဘူးအဲဘာဖြစ်ရမလဲဆိုတော့ကြီးမန်းချက်ကိုထားရင်ကိုယ့်ရဲ့ဆန္ဒဖြစ်သွားမှာလေသူတို့ဖြစ်ချင်တာကိုကလုပ်ပြီးမှာဟဲ့မအဲ့ဒီခုကြီးကသူတို့ရှောင်းနေတဲ့လမ်းလေးကမှားနေတယ်ရှင်အခုတက်မှတ်ပြီးမှာဒါဖခင်မိခင်ကြီးရဲ့ခဏဆရာသမားကြီးရဲ့တာဝန်ပဲအဲ့ရတမိုင်းမေးတာဝန်သူတို့လမ်းတည့်ပြရမှာဖခင်မိခင်ဆရာသမားကြီးရဲ့တာဝန်အဲ့သူတို့ရဲ့တာဝန်ပဲဒါနဲ့မင်းဘာဖြစ်ရမလဲဆိုတာကိုသွားပြောရင်အဖခင်ရောဆရာသမားတွေရောမှားမှာဟုတ်လားကိုကသူတို့လမ်းပြချင်ဖြစ်ချင်တယ်ပေါ့နော်မြင့်ရှင်ဖြစ်ချင်တယ်သူတို့လည်းသူတို့ရဲ့မျိုးဆက်တည်ဒီပုံမှာပဲသူတို့ရဲ့မျိုးဆက်လေးပုံမှာလမ်းပြချင်ဖြစ်စီချင်တယ်နည်းရောမြင့်ရှင်ဖြစ်စီချင်တယ်အဆန္ဒပါပဲဟုတ်သူတို့လေးကဩလေမာကြလားမိဘဒေါ်စကားကြီးပါရင်နားထောင်လားသူတို့ဒီနေနဲ့ပတ်သက်ပြီးတော့အခုကြီးတာဘယ်လိုအလိမ္မာတာပေါ့လိမ္မာလေဆိုတာတော့အကိုကဖခင်တယောက်ကပြောရင်ငါသူ့သားသမီးမဟုတ်လို့ပြောရဆိုတာတပတ်ဝိညာဉ်အတည်ရေသူတို့လိမ္မာဆိုတာပတ်ဝိညာဉ်အတည်တယ်မဟုတ်သူတို့လိမ္မာလို့လည်းသူတို့လာပြီးတော့ပံ့ပိုးမှုကြီးပဲလာပေးကြတာလေအဲ့လိုပေါ့အဲ့ဒါကြတာသူတို့လိမ္မာလို့ပေါ့သူတို့ဘာပဲလုပ်လို့ဟိုလက်တွေ့ကြကြပဲကိုကသူတို့ခလေးဖြစ်တယ်ရာယူခြင်းပေးဆက်မယ်ဟဲ့မလားရာယူခြင်းတာတသက်နေတော့မရဘူးပေးဆက်မယ်အဲ့ပေးဆက်တဲ့ကိုပေးဆက်လိုက်တဲ့ကမုံမြတ်နေရမယ်အဲ့လိုပေါ့နော်သူတို့ကအခုသူဆိုလို့ရှိရင်သူဘာလူလေးသားဆိုအကိုနဲ့သူနဲ့ကွာတယ်အကိုကသူ့ရဲ့သင်ကန်းတာတစ်ခုရတယ်ခိုးတော့အကိုကစားရတယ်ကြာအကိုတက်ထားတဲ့ပြင်ရသူမျိုးဘယ်တော့မှသင်ပေးဘူးအဲ့တော့အကိုသင်ပေးမဲ့သူမရှိဘူးလေအကိုသင်ပေးမဲ့သူမရှိရအကိုကအဲ့လမ်းမကိုရောက်နေတာအကိုတက်ထားတဲ့ပြင်ရမသင်ပေးဘူးငါဒီကောင်ကိုသင်ပေးလိုက်လို့ရှိရင်ဒီကောင်ငါ့ကိုနိုင်သွားမှာအဲအဲ့စိတ်ကိုမွေးတာအခုကြာသူရအဲ့လိုမဟုတ်ဘူး
ူဒီနေ့ तू तू စမ်းတင်လိုက်တဲ့အကွက်တကွက်ကို तू ရလို့ရှင်ကျန်တဲ့လူကတင်ပြီးတယ်အဲ့တော့အခုတော့ကအာငါမှားခဲ့တာပဲဒါပေမဲ့ငါတားကိုမေးကြည့်လိုက်မယ်တားမင်းဘာလို့မင်းပြိုင်ပဲနဲ့ပြိုင်လို့ရှင်မင်းရှုံသွား तू အဲ့အကွက်ကိုတတ်သွားရင်မင်းရှုံ तू လုံးလို့ဒီမင်းရှုံသွားမှာပေါ့ပြောလို့ရှင် तू ကစကားတစ်ခုမှမပြောလေတားကသူ့ရဲ့ပုံကျူးစားမှာตัวตนายสุตา2นาทีนี่จิมมาอ่ะอะอกองตัวไอ้สึกาวิรุตีหว่าบ่เอาตรงนี้มาแล้ววิรุตีหว่าบ่นี่เลขสารนี้หว่าเปาะๆเลยย่ะอ๋อเปาะๆเลยย่ะมั้ยด่าก็ดันไปยักกว่าบ่ด่ากูนี่เนี่ยน่ะจู้อกูมาไอ้มันแล้วชื่อมีใบแล้วไม่ชื่ออุไลนามาจู้นี่เพ็ดนี่พี่ดีเนี่ยเลี้ยกูรู้เพ็ดแค่มั้ยสู้กูมาหนีเสียไม่ชื่อหรอกเตียมาไอ้ตัวตะคาจะตะคามาไอ้โหลไม่ต้วยปูดิไอ้โหลหมดบ่เนาะอกูไอ้โหลหมดผิดล่ะอยู่สวยคาจะงารู้ဒီနေရာလာဖြတ်ခဲ့မယ်ဆိုရင်ငါတို့ဘယ်နေရာသွားနေရမလဲဆိုတဲ့အတွေးလေးပေါ့နော်ဒါပေမဲ့ခုနကအခုပြောသူပေါ့ဟိုစိတ်ကြတော့မကြပါဘူးစိတ်ကြတော့မကြဘူးကိုနေရဟာအပိုင်းပိုင်ဆိုင်မှုမဟုတ်ဘူးဆိုတာကိုတအားသမီးတို့ပြောပြထားတယ်အားမငယ်နဲ့ပြည်တို့မြေတို့နဲ့အတူတူပဲညှောက်ခံလာတယ်ပေါ့နော်အဲ့လိုပေါ့ဒါကောဒီအခုကျူးတွေတော်တော်များများဖြစ်နေပြီနိုင်သားမှာဒါဒီနေရာလဲတနစ်မဟုတ်တင်ပါမှာပဲလीပါခဲ့ရင်ကိုတို့ဘယ်လိုလုပ်ရမလဲဆိုတဲ့ဥစ္စာပဲကိုတို့นี่มันสนิมมันเนี่ยออกก็ตรุต่ายมีย่าละบ่เนาะไอ้บลูนี่ผิดมั้ยบ่เนาะไอ้พี่ก็ तू ตั้วมั้ยล่ะไอ้ง้านี่มั้ยส่วนเนี่ยดีคลีอ่ะยังจิ้งแจ๊ดตัวออกมาดิไอ้หมูนี่พี่ก็ซี้สกะปูซู้มาดิวินๆกูก็วินๆไม่ชื่อ तू วินๆตะคูไว้ชื่ออ่ะคาจ้ะတော့โหซี้สกะเนี่ยบ้าส่วนတော့ปูอยู่แล้วแค่ๆตัวมาบ่แล้วตะคูก็ปูชูซ้ามาบ่เนาะโหงาတော့ดีโหผิดตัวมาเว้ยส่วนไอ้ห่ากูต้วยจ่องนี่มั้ยส่วนတော့แลอเซมเปียวดิโหบลูขอเว้ยสอกูอ่ะအိုသူတို့နိုင်ငံလေရေးစင်ဖြစ်အောင်လဲအကိုဘာကြောင့်လုပ်ပေးခဲ့ဆိုအဲ့ဟာပေါ့နော်အကိုကကျူးမှနေရတာလीဘာဒီကောင်ကြီးကျူးပြီးတော့ကျူးကြော်မီပေါ်မှာနေပြီးတော့ကွာဆန်ကုန်မီလေးတွေဆိုတဲ့ဟာပုံအပြောမခံဘူးငါတို့ကျူးကြော်မီပေါ်မှာနေတယ်ဒါနဲ့ငါတို့တာသမီးတွေကအဲတော်တယ်ထူးကြုံတယ်ပေါ့နော်အဲနိုင်ငံကိုတိတယ်ပေါ့တိတတ်တဲ့စိတ်ရှိရပေါ့ဒီကသူတို့ဟိုနိုင်ငံပေါ်မှာသူတို့တိတတ်တဲ့စိတ်ရှိနေဘူးပဲအကိုလူချင်းတယ်ဟဲ့မှာဟိုပေးဆက်တာပဲလူချင်းတယ်သူတို့မရရယူချင်တာမလူချင်ဘူးဟဲ့မှာရယူတယ်ဘုန်းကြီးပြောတာဒါသူ့ရဲ့ကံတရားပေါ့နော်ကိုယ်တို့ဒီကနေဖယ်ရမယ်ဆိုရင်ကိုယ်ရဲ့ကံတရားပေါ့မတတ်နိုင်ဘူးเนาะအခုဒီမှာနေတာပဲသူ့တသက်ကြောနေသူမမွေးခင်ကကိုနေရတာလေအခုတော့နေရမှာရှိအဲ့လိုပဲနေပြီးねအဲ့လိုနေရကအင်လားကမပေးရတဲ့ခါကျတော့ကိုယ်ဆူကောင်းလာပြီးတော့ဒီခလေးတို့မြေတော်မြောက်ပွေးခဲ့ရတာပါရှင်အဓိကတော့ဒီတိုင်းပါပဲဒီမှာအဲ့လိုဒီရက်ွက်မှာတော်တော်များများအဲ့လိုလက်လွတ်လက်စားနေပါကိုတို့ဘဝတို့အများကြီးပဲရှိတယ်တချို့ကိုတို့တောင်မှစိုးသေးရစီမံခန့်ခွဲမှုညံ့ရင်မရဘူးလေအကွာတော့သူတို့စီမံအဓိကစီမံခန့်ခွဲမှုကိုအဓိကပဲအရေးကြီးတယ်လေမိသားစုတစ်ခုမှာစီမံခံခွဲမှုညံ့ရင်အဲ့မိသားစုကမလောက်ဘူးအဆင်မပြေနိုင်ဘူးအဲ့တော့အဲ့လိုပဲစီမံခံခွဲရတာပေါ့နော်ကြံပါပြီးတော့တို့လေးစိတ်မညစ်အောင်တော့အဓိကစိတ်ညစ်သွားမှာပဲကြောက်တာပေါ့အာအာဘာလဲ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 あ、どういい。てってるじゃん。てるてってるじゃん。てるてってるじゃん。おー、大事で。やった。はい、大事。那有一万的股票，好多。
်ပြန်ပြောင်းလို့မရဘူးဒီပါလေဟဲ့နမေဘုသာတော့စီရကလာဒီဘုတ်ကူလို့ဟဲ့ဘုတ်ကူကြီးပြောเออจะเช่าตุ๊กโหชอบตุ๊กโหอะไรก็ไม่เอาไม่ทันแล้วแม่พูดสิอยู่อ่ะအမေရိတက်ဆိုရင်ဘယ်လောက်ကြာပြီလေးကျင်းရမလဲ။ကျင်းမလို့လားဆိုရင်လည်းပါ။အော်ဘော။အဲမြေရပါတော့။အဲ့တော့ပြောင်းွဲပြီးပြီးကျန်ပြောင်းွဲနောက်ကမှလေလေ့ကျင်တာမျိုးတော့အဲ့လိုမျိုးမရှိဘူးလားတော့။နေ့လေးတိုင်းတော့အမျိုးချင်းချင်းလား။ချင်းချင်းကမျိုးတော့ပြောင်းွဲပေါ်လာတယ်။သူသူရှိနေရမှာလားတော့။အဲအဲ့လိုမျိုးရဲ့တော့ပြောင်းွဲတယ်ဆိုတော့မြေရဆင်းတယ်แม่แต่พี่อ่ะน่ะโหบ่าวซื้อมาเลยอ่ะบ่าวจังเลยเนาะตันนี่มะม้าดิเนาะโอเคได้เนาะโอเคเนาะThank you.
နဲ့လိုက်တော့ဒီပေါ်ရကဘောပန်လူကပေါ်မှာပြိုက်ကြတဲ့ပုံလူကြီးလားနော်တာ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 ရောအားပေးတဲ့ပြိတ္တတွေဘယ်လိုပါလဲ။ရောလို့အားပေးတဲ့ပြိတ္တတွေအားလုံးငါကျေးဇူးများဒီမှာလေးပြောပြပါမယ်။မြန်မာ။မြန်မာမျိုးအားပေးတဲ့ပြိတ္တတွေမြန်မာမျိုးကျေးဇူးများဒီမှာလေး။ဘယ်မှာကြီးစိတ်ပါလို့ပြောမယ်။ဒီလေးလေးပြောပါဦး။ဒီလေးကိုအားပေးတဲ့သူတွေဘယ်လိုအားပေးတဲ့သူတွေကျေးဇူးများဒီမှာလေး Anyway.